ဒီကကျတော့အခုကျွန်တော်မောင်းနေတဲ့ကားပါကျွန်တော်လမ်းပေါ်ထွက်လာတာတစ်ပတ်လောက်ရှိသွားပြီအိမ်ကြမ်းမို့တဲ့နှစ်ပတ်လောက်လမ်းပေါ်မှာနေရအောင်ဒါတော့အရန်ပြင်းမယ်ရောမဟုတ်ပါဘူးโอเคဒါကြတော့ကျွန်တော်အခုမောင်းနေတဲ့ကားပေါ့နော်ကားကြီးအခုကျွန်တော်ကမင်နီဆိုးတာမှာဗျကျွန်တော်ဒီညမင်နီဆိုးတာနဲ့ထွက်ပြီးမှမီဇူရီကိုခီးဆက်ရမှာအခုဒီနေရာတော့လူများနေတဲ့ rest area နိုင်ကျွန်တော်ကောက်ချက်ပြအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဒီလိုက်မဲ့အကြောင်းရင်းကတော့ကားကြီးမောင်းတဲ့လူတွေပေါ့နော် truck driver ကားမောင်းတော့မခက်ပါဘူးဒါပေမဲ့အနောက်ဆိုတာခက်လူလဲဆိုတော့ကားနောက်ဆိုရင်တော့ပုံမှန်မောင်းနေကြတဲ့တော့လုံးဝဆက်ကြည့်ပဲဗျာဥမာကွာနောက်တွဲနဲ့နောက်ဆုတ်မယ်ဆိုကွာဘယ်သွားချင်တော့ညာကိုကိုရတယ်ညာသွားချင်ပဲကိုရအဲ့ဒါတော့တကယ်မတူဘူးဒါမောင်းရင်တော့